What's up guys, welcome back to the vlog. So ဒီတစ်ခေါက်မှာကတော့ကျွန်တော်တို့ဒီ channel မှာတင်ဆက်နေကြနေမတူပဲねဗောနော်ကျွန်တော်တို့တဘာဝထဲမှာသွားချတာမျိုးမဟုတ်ပဲねဘန်ကောက်မှာရှိတဲ့ Chatu Chak ဆိုတဲ့အဲဒီ animal mall ကိုဗောနော်ကျွန်တော်တို့သွားကြည့်မှာဖြစ်ပါတယ်အဲ့မှာကျွန်တော်တို့ဘလို့ exotic animal တွေတွေ့နိုင်မလဲဆိုတာကျွန်တော်ရဲ့အတူလိုက်ကြည့်လိုက်ကြရအောင် What's up guys, welcome back to the vlog. So ကျွန်တော်တို့အခုကတော့ဒီ Southeast Asia မှာ right the biggest market rightYeah. The biggest fish market တခုဖြစ်တဲ့ကျွန်တော်တို့ Chatu Chak fish market ကိုကျွန်တော်တို့အခုသွားမှာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့ Chatu Chak ကိုသွားတာငါအကြည့်ကိုမဟုတ်ဘူးဗောနော်။ Yeah ကျွန်တော်တို့ reptile shop တွေကိုနည်းနည်းသွားကြည့်မယ်ဗောနော်။ကျွန်တော်တို့ venomous stuff တွေရောင်းတဲ့ reptile shop တွေရှိတယ်အဲ့လိုအစိတ်ရှိရကောင်တွေရောင်းတဲ့ shop တွေဗောနော်။အဲ့တော့ကျွန်တော်တို့အဲ့အရာတွေကိုဆက်သွားကြည့်ပြီးတော့ maybe we can film something else. All right. Let's check it out.Okay ဆိုတော့ကျွန်တော် market ထဲကိုရောက်ပြီပေါ့နော်ဒီမှာကျွန်တော်တို့သုခတာအကြီးကြီးတွေပါရှိတယ်ပေါ့နော်ဒါပေမဲ့ဒါကျွန်တော်သိမဟုတ်ဘူးကျွန်တော်သွားมาတော့အခုဒီထဲမှာရှိရကျွန်တော်ခုနကပြောလို့မျိုးအာဒီ snake shop တွေပေါ့နော် venomous snake shop တွေကိုကျွန်တော်သွားมาအဲ့တော့ yeah လိုက်ကြည့်လိုက်ရပါဘူး Okay let's go ဆိုတော့ဒါကတော့ကျွန်တော်တို့ elephant track snake ပေါ့နော်ဒီကောင်းမှာ ventral scale မပါဘူးတခြားမွေလို့မျိုးတခြားမွေမှာဆိုဒီကောင်းရဲ့ဒီကောင်းရဲ့နေနေလို့ဒီကောင်အဲ့လိုမျိုးဒီကောင်ကိုကင်လိုက်တယ်ဆိုရင်လည်းဒီ herbivore ပြောတာကျွန်တော်တို့ဟိုကနေတူတယ်ဗါလဲကျွန်တော်တို့ငမန်းအသားကင်နေရတယ်လို့ပဲနဲ့ပြောတာအပေါက်လေးပဲရှိတယ်ဒီကောင်တော်တော်ကြီးနိုင်တယ်ဒီကောင်ရှာကြီးရလို့နှစ်ခွအရှည်ကြီးတွေဒီကောင်ရဒါကျွန်တော်တို့ဘာခေါ်လဲကျွန်တော် amadil ဟို amadil lizard လာမပြီးဒီကောင်ခေါ်ဒီကောင်အဲ့လို crawl up လောက်သွားပါဘောနော်ရန်သူလာတဲ့ချိန်မှာ wow look at this terraria mono oh my wow reticulated python ဘာမော့လဲတော့မသိဘူးဒါပေမဲ့ဒါကိုကြည့်တာဒါကိုကြည့်တာ Monaco cobra ဘောနော်ကျွန်တော်ဒီ sign venomous တွေလဲ venomous နဲ့ဒီ non venomous တွေတွဲရအောင်ဒါမှဒါကျွန်တော် Monaco ရှိရ maybe sucon ဖြစ်မယ် sucon Monaco cobra ဟာဘောဆီချ bro dude you said a male or female you said both are female yeah it's female just look at the tail it's obvious ဒါမှဒါမှအဲ့ဒါထဲစိတ်ဝင်စားဖို့ကောင်းတာကျွန်တော်တို့ sign ရောက်ပြီပေါ့နော်အဲဒါကကျွန်တော်တို့ Tremorosaurus insularis ကျွန်တော်ရဲ့ one of my favorite ကျွန်တော် bucket list ထဲမှာပါတယ်ဒီကောင်နေရဲ့ locality ရှိရပါတော့အဲ့တော့ဒီကောင်ရဲ့ locality ကဘာနဲ့ခွဲရလဲဆိုတော့မျက်လုံးနဲ့ခွဲရတယ်ဒီကောင်ဒီမျက်လုံးအခုဒီမှာနီညိုရောင်ပေါ့နော်အဲ့တော့ဒီကောင်ကဒါ Komodo ဘက်ကလာတဲ့ကောင်ဖြစ်နေတယ်ကျွန်တော်တို့ mainland ဒီ Indonesia နာကျွန်းနေမှာနေတာဒီကောင်လေး Okay ဆိုတော့ဒါကျွန်တော်တို့ဒီ Monaco Cobra ပေါ့နော်နှစ်ကောင်လုံးကmorph ကျွန်တော်မသိဘူး Azantic လို့တော့ပြောတယ်ပေါ့နော်ဒါတို့ပြတော်တော်လေးမိုက်တယ်ကျွန်တော်ဓမ္မနှစ်ကောင်ရှိတယ်ကျွန်တော်ဓမ္မလည်းတစ်ကောင်ရှိတယ်ဒီဓမ္မကတော့ unfortunately ဒီမှာ live feeding တွေ့တယ်ပေါ့နော်ဒါနဲ့လေဒါသူတို့ဒါလုံးနေကြပုံစံပေါ့ဒါကတော့ Monaco Cobra ပဲကျွန်တော်တို့ဒီဘွာလုံးပုံမွေးဟောက်ပဲပေါ့နော်ဒါရတခြား hybrid ရှိတယ်အဲ့တော့ပြကျွန်တော် insularis ဘလောက်ဈေးရှိတယ်ဆိုကျွန်တော်မေးရှိတာမှာကျွန်တော်တော်တော်လို့ရှင်းတယ်အဲ့ကော alright team we're gonna strike look. Oh see rattling that ဒီကောင်ဒါသူ့အနောက်မလာနဲ့ကြာအပေါ်ကကျွန်တော်တို့ဒါ predator လာတယ်လို့မျိုးပေါ့နော်ဒီကောင်ဒါလန့်နေလို့အမ်းနားမကတ်ခိုင်းတယ်အဲ့ချိန်တောင်လေမုတ်လိုက်ဆိုရင်ဖတ်ခနဲ့ထပေါ့မှာပေါ့နော်ဒါအမိလောက်နေ rattling အတန်ကြာတယ်ဟုတ်လားအနောက်ကောင်လေးကအထီးထင်တယ်မပါမှအဖြူစင်းပါတယ်တော်တော်မိုက်တယ် bro this is in my bucket list bro မာဒါ emerald tree ball ပါရှိဟိုတော်တော်မိုက် okay အခုကတော့ဗောနော်ကျွန်တော်တို့ဒီပထမတဆိုင်ကိုကြည့်လို့ပြီးတော့ဒီမှာ၅ဆိုင်နေတော့အများကြီးရှိတယ်ဒီ shop မှာဒီ shop ကကျွန်တော်တို့ဒီအရှိတောင်အာရှမှာအကြီးဆုံး၅ဆေးဗောနော်အဲ့တော့အဲ့မှာပဲကျွန်တော်တို့ oh my god ဒါကျွန်တော်တို့ oh my god ဒါ venomous တွေရောင်းနေဆိုင်ကျွန်တော်တို့ serious တွေဆိုပါတော့ရောင်းမှာရှိနေတာဒါကလည်းကျွန်တော် Cerastes ရဲ့ Saharan Horn Viper ကျွန်တော် Trapdo Lemus ကြီးရဲ့ရှိရောအောက်မှာကျွန်တော်ဒီမှာ Supon Monaco Cobra ဆိုင်ရတော့ပိတ်ပါ යි ဒီရက်မှာကျွန်တော် Venomous တွေအများကြီးကြောက်တယ်ရာဒီကမှာ Wagler လည်းရှိတယ် Wagler ဖြစ်ပါတယ် Man ရဝင်နေတယ်ကျွန်တော် Cerastes
okay ဒါ bearded lizard တွေပေါ့เนาะကျွန်တော်တို့ဆရာ bearded lizard အောက်မှာလည်းရှိတယ်ကျွန်တော်ကဘာနိုင်ကဘာပေါ်မှာပေါ့เนาะကျွန်တော်တို့ venomous ဟိုဟာ၃မျိုးရှိတယ်ဒါအဲ့တည်းက၃မျိုးတည်းက2မျိုးပေါ့เนาะ yeah venomous the same as the white yeah hemotoxin man hemotoxin တမကျွန်တော်တို့ chameleon တွေပါရှိတယ်ဒီမှာဘာညာပေါ့ indigo တွေကျွန်တော်ပြည့်ပါတယ်တူအဲမှာကျွန်တော်တို့ပါရရရှိရမွေးကရီယာစလိုက်ဒါဟာဒါရိုးရိုးကျွန်တော်တို့ normal pet snake 150 okay အဲ့တော့ကျွန်တော်တို့ဒီမှာလက်စေးရတယ်ဘောနမက္ဆီကန်ဘလက်ကင်းစိတ်မကန်ဘူးဒါမြန်မာမှာလူကြိုက်များတယ် I don't know what is about that but girls always like this snake I don't know what is the thing Do you got any like venomous stuff?Oh, fuck no, it's okay. Wait, I want to put them. Wait, B-roll, take a B-roll, close up. Oh, my God, shit, all right. What a beautiful snake. All right. It might be a little bit bitey or feisty, I don't know. Damn it, I don't know, Python, you know, yeah. Okay, dude.Good shot. Really, really nice iridescent. Yeah, I got it. Wow. Hi, bro. Look at that. Okay, so this might be in my bucket list right now. But other than that, I don't know what it's about that, but I don't know. Southeast Asia species. Southeast Asia. Yeah, and this is a captive bred specimen. I'm about a captive bred one. Breeding looks like this. What a nice.Wow. Oh, he's reaching upwards. Look. You want? No, you can't handle it. It might be a little bit biting. Okay, thank you. Okay, so now, we have American snake. We have hawk nose. We have African ball python. We have African feather gecko. Three bow. Yeah, three python. Right.ရှိရောနော်အဲ့တော့ဒါတော့ကျွန်တော် step တွေမဟုတ်ဒီဒီနေရာမှာကျွန်တော်အစား venomous step တွေလာရဲ့ကြာဒါပေမဲ့ venomous step တွေကစိုင်းနေပိတ်ကုန်ဖေးဒါကကျွန်တော်တို့ large eye pit viper tremorosaurus macross ဖေးဒါကတော့ tremorosaurus ဒါဟိုအချင်းနဲ့ကျွန်တော်တို့ဗာလဲ abulabris ပဲကျွန်တော်တို့ white lip pit viper ငွေသိမ်းကြီးတော့ဒီမှာကျွန်တော်ဟိုအရင်ရှိမယ်ကျွန်တော်ဘူးတန်းနေပါတယ်ရှိမယ် quan snake lavender quan snake whoa it's really not in a mood whoa down the town นะ down the town ครับ1 3 3ครับ1 3 3ยอดปุ๊กก็ไม่ได้ปุ๊กก็เนี่ยเดี๋ยว1 3 3แล้วครับเดี๋ยวเปลี่ยนยาวได้หรืออ่ะอเม็ดไม่ตินเลยอเม็ดบ่ตินพี่ว่า1 3 3 3 3แล้วครับ5แล้วครับใครจะเนี่ยเดี๋ยวใส่เนี่ยซื้อผู้จีได้เลยแล้ว retail ยาวน่ะสรุปโชว์รูมสรุปโดนแล้ว cost ซิ cost ตินยาวนี่ก็ขึ้นหน่อยไอ้โหลไลน์တို့ ਆ ရိုไลน์ไอดีရအောင်တောင်းပြီးတော့အဲ့လိုဖောင်းနံပါတ်လေးရှိတယ်အဲ့လိုဖောင်းနံပါတ်လေးဒီကနေပြီး contact ရအောင် king snake ပေါ့နော် king snake ကကျွန်တော်တို့ဒါဒီကောင်မွေမွေချင်းစားတယ်ပေါ့နော်ဒီကောင်ဒီ California ဒေသကလား America ပါ6000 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 you like king snakes right yeah very they're my favorite king snakes but I love king cobra Yeah. Different kings. Different kings. From East End and West End. Yes. That was great. Yeah. Beautiful. Wait. Okay. A few moments later.โอเคสรุปถ้าเราจะดูแชทแค่มาเว้ยหมอมาจิ5ไส้เนาะด้วยเนาะ5ไส้หมอเราดีติปเป็นหมอมาเราลิซาร์ดอปยาไล่ดีด้วยรู้สึกว่าเราซัสผิดรู้เราเตชาจี้ได้ล่ะโหดเตชาลงว่าดาฟลายแกกูเราดาไอ้เหมียวเปลี่ยนแล้วตอดได้เปลี่ยนแล้วคือบ่ได้อ่ะไอ้จีเนี่ยเสียบ่เนาะเราดาด้วยจะไอ้เหมียวลงว่าหมอเราเล็ดดิว่าตรงเลยดาไลฟ์เฟอร์บ่เนาะเราไลฟ์เฟอร์บ่เอาจี้ตีไหนเลยสรุปดีกว่าไอ้ตัวมาอมีอปยาโหจี้ได้ดีกว่าดีกว่านี่จี้ได้
See? Oh, bro, look. Oh my god, bro. So they can fly? Yeah, they can probably glide. Fly now, bro. Fly now. Yeah, really cool species. Alright, general being the content of the way I remember, no? Alright.ဆိုတော့ဒီတစ်ခေါက်ကတော့ဒီလောက်ပါပဲကျွန်တော်ဒီလိုမျိုးခီးသွားတာမျိုးပေါ့နော်ဒီလိုမျိုးခီးတွေသွားပြီးတော့ဗီဒီယိုတွေရိုက်တာကိုအကူအညီပေးခြင်းလည်းဆိုလို့ရှိရင်ကျွန်တော်ရဲ့ဒီ YouTube channel လေးကိုဝင်ပြီးတော့ကျွန်တော်ဗီဒီယိုတွေကြည့်ပေးခြင်းအဖြစ်ပေါ့နော်ကျွန်တော်ဒီလိုမျိုးခီးတွေဆက်သွားလို့ရအောင်အကူအညီပေးလို့ရပါတယ်ဆိုတော့ဒီတစ်ခေါက်တော့ဒီလောက်ပဲပေါ့နော်နောက်ဗီဒီယိုတွေမှာပြန်တွေ့မယ် Peace out